မင်္ဂလာပါရှင်အော်တိုဘားလ9ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မယွန်းရက်ဒီပါရှင်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျွန်ရူတိန်ပုံကြီးရဲ့အခါမှာတော့မင်္ဂလာပင်လေရောအရှိအလဲပိုင်းမှာဖြစ်ပေါ်နေခဲ့တဲ့လေဖျားနဲ့ရောင်ဝန်ဟာမုံတိုင်းငယ်တစ်ခုဖြစ်ကိုရောက်ရှိလာခဲ့ပါတယ်အဲ့ဒီမုံတိုင်းငယ်ဟာနောက်12နာရီနဲ့24နာရီအတွင်းမှာဆိုင်ကလုန်းမုံတိုင်းဖြစ်ကိုရောက်ရှိလာနိုင်တယ်လို့ခန့်မှန်းထားပါတယ်ဗဟိုချက်အနည်းမှာတော့လေတိုင်းနှုန်းတွေဟာအများဆုံးအနေနဲ့တနာရီ25မိုင်နဲ့မိုင်30နှုန်းတိတက်ခတ်နေပါတယ်ရှင်ကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အောင်မှာတော့တိမ်ထွန်းတဲ့ရနေတိမ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့ရခိုင်ကမ်းရိုးတန်းနဲ့မြောက်ပိုင်းဒေသတွေမှာတိမ်ထွန်းနေပြီးတော့ကြံဒေသတွေမှာတိမ်နှင်းငင်ရနေတိမ်အသင်းတင့်ဖြစ်ထွန်းနေပါရှင်ဒီတိုက်ခတ်နိုင်မှုခမှန်းချက်တရားတော့ရခိုင်ကမ်းရိုးတန်းနဲ့မြို့ဝကျွန်းမကမ်းရိုးတန်းမှာတနအာယု25မိုင်နဲ့မိုင်30နှုန်းတိတိုက်ခတ်နိုင်ပြီးတော့ကြံကမ်းရိုးတန်းမှာတော့တနအာယု18မိုင်နဲ့မိုင်20နှုန်းတိုက်ခတ်နိုင်ပါတယ်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနှက်ဖန်အတွက်ခမှန်းချက်တရားတော့စစ်တွေမကွေပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖန်အန်နဲ့တဝဲစတဲ့တောင်ပိုင်းဒေသအားလုံးမှာမိုးရွာဖို့အလားအလာရရှိနိုင်ပါတယ်မကွေးမှာနေရာကွက်ကြားစံနေသားတွေမှာနေရာအနှံပြားကနေနေရာဆိတ်ဆိတ်မိုးတကြုံရနိုင်ပါရှင်ဆက်လက်ပြီးတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနှက်ဖန်အတွက်ခမန်းချက်တရားတော့ဟာခါမုံရွာမြကြီးနာမန္တလေးလားရှိုးတောင်ကြီးဟဲဟိုးနဲ့လွိုက်ကော်စတဲ့မြောက်ပိုင်းဒေသအားလုံးမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။မြကြီးနာမှာနေရာကွက်ကြားစံနေသားတွေမှာနေရာနှံပြားကနေရာဆိတ်ဆိတ်မိုးထစ်ချုံနိုင်တယ်လို့ခမန်းထားပါတယ်။မိုးအချိန်ခမန်းချက်တွေကတော့ကချင်ပြည်နယ်စကိုင်းတိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ကမ်းရိုးတန်းဒေသတွေမှာ80မီလီမီတာကနေ100မီလီမီတာလောက်ရွာသွန်းနိုင်ပြီးတော့ကြံဒေသတွေမှာ20မီလီမီတာကနေ60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်။နေပူချိန်ခမန်းချက်ကတော့ချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်မှာ22ဒီဂရီစင်တီဂရိတ်ကနေ28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ29ဒီဂရီစင်တီဂရိတ်ကနေ33ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရှင်။မြမပင်လယ်ပြင်ခမန်းချက်ကတော့ရခိုင်ကမ်းရိုးတန်းတစ်လျှောက်မြို့ဝကျွန်းမကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအသင်းတန်းကနေလှိုင်းကြီးနိုင်ပါတယ်။လှိုင်းမြင့်နေရတော့9ပင်ကနေ13ပင်လောက်မြင့်တက်နိုင်ပြီးတော့ကြံကမ်းရိုးတန်းမှာလှိုင်းအသင်းတန်းရှိနိုင်ပါတယ်။မန္တလေးမြို့နဲ့နီးတဝိုင်း9ရက်စာခမန်းချက်ကတော့လာမယ့်9ရက်လုံးမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်။ရန်ကုန်မြို့နဲ့ညီတိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးမှာရန်ကုန်မှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့33ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းနဲ့ညီတိုက်ခမန်းချက်ကတော့လာမယ့်9ရက်လုံးနေပြောင်းမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်အနေနဲ့29ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။